ရန်ကုန်မြို့မှာမနေ့ညကနေဒီနေ့မနက်ထိမိုးသီးထန်စွာရွာသွန်းမှုကြောင့်မြို့နယ်အများစုမှာရေကြီးရေလျှံမှုတွေဖြစ်နေတယ်လို့သိရပါတယ်။ဩဂုတ်လ18ရက်နေ့နနက်အစောပိုင်းကစတင်ပြီးမိုးအဆက်မပြတ်ရွာသွန်းမှုကြောင့်နနက်3နာရီဝန်းကျင်ကစတင်ကမြို့နယ်အများစုမှာရေကြီးနေတာပါ။ရန်ကုန်တိုင်းတွင်းရှိရန်ကုန်မြို့လည်းကောင်တာမွေမင်္ဂလာတော်ညော့အထက်ပန်းစိုတန်းတာကေတာမြောက်ဒဂုံတောဒဂုံသင်္ကန်းကျွန်းလှိုင်းသာယာပဟန်မြောက်ဥက္ကလာတောင်းဥက္ကလာမယန်းကုန်းပါဝင်မြို့နယ်အများစုမှာရေကြီးမှုတွေကြုံတွေ့နေရပြီးအထက်မြင့်တိုက်တာတွေမြင်ကြီးတဲ့တွေမှာရေတွေအလုံးရင်းနဲ့ဝင်ရောက်လျက်ရှိပါတယ်။အနေပိုင်းရက်ွက်တွေမှာလည်းရေတွေအလုံးရင်းနဲ့ဝင်ရောက်လျက်ရှိတယ်လို့သိရပါတယ်။မိုးကတညာလုံးရွာတာခုအိမ်အောက်ထက်ကိုရေမြုံနေလို့ငုတ်တုတ်ထိုင်နေရတယ်။မနေ့နှစ်နာရီခွဲလောက်ကတည်းကရေတွေဝင်လာတာတခါမှတလောက်မကြုံဘူး။အဲ့ဒါနေဆက်ရလူတွေကိုလိုက်ပြီးဖုံးဆက်ပေးကြည့်တော့တမျိုးလုံးနီးပါးရေမြုပ်နေတယ်လို့သင်္ကန်းကျွမြို့နယ်မှာနေထိုင်သူတူကလည်းပြောပါတယ်။လက်ရှိအချိန်ထိမိုးဟာရွာသွန်းနေဆဲဖြစ်ပါတယ်။မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနမှာဒီနေ့ညနေအထိခံမှန်းချက်အရမုတ်တုံလေအာတင်တင်ရှိနေပြီ။စကိုင်းတိုင်းထပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းချင်းပြည်နယ်တို့မှာနေရာကျကျဲရှမ်းပြည်နယ်အရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာစိစိကြံတိုင်းနယ်ပြည်နယ်တို့မှာနေရာအနှံ့အပြားမိုးထစ်ချုံရွာပြီးရန်ကုန်အေယာဝတီတနင်္သာရီရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဒေသအလိုက်နဲ့ပဲခူးတိုင်းမှာနေရာကွက်မူကြီးနိုင်တယ်လို့သိရပါတယ်။ရွာရန်ရာနှုန်းပြည့်ဖြစ်တယ်လို့သိရပါတယ်။နောက်နေ့အတွက်ခံမှန်းချက်အရရန်ကုန်အေယာဝတီတနင်္သာရီရခိုင်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာမိုးဆက်လက်ပိုနေမယ်လို့ဆိုပါတယ်။